မင်္ဂလာပါခင်ဗျာမော့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရာလောကဇာလံကတော့စာရေးသူလင်းဆက်ရာရဲ့တဆင်ညီအမဆိုတဲ့ပရာလောကဇာလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်မြေဝကျော်မကန်နေဖေးမှာရှိတဲ့ရွာလေးတစ်ယောက်မှာဖြစ်ပါတယ်အဲ့ဒီရွာမှာရှိတဲ့အိမ်လေးတစ်အိမ်တွေမှာတော့မိသားစုတစုကစကားပြောဆိုနေတယ်ဒါမောင်ထလင်းထမင်းစားလို့မပေးသေးဘူးလားကွယ်ဟုတ်ကဲ့မေစားလို့ပြီးပါတော့မေအေးအေးအေးမောင်နေမှာစိုးလို့ပြောတာဒါမင်းမင်းမြန်စားညနေဆောင်နေဝင်တရောချိန်ဖြစ်တဲ့အတွက်မိခင်တော်ဆိုးမှဖြစ်သူကသားတော်မောင်ဖြစ်သူထင်းလင်းကိုမှားချနေခြင်းဖြစ်တယ်အဲ့နောက်ဖခင်ဦးဝုံမောင်ကလည်းထပ်ပြီးတော့မှားတယ်ဒါထင်းလင်းတိတိချာချာခရုဆိုင်အောင်နော်ဟုတ်ကဲ့ပါဖေးစိတ်ချပါအေးပါသားအဖေလည်းနေမကောင်းလို့သားတယောက်တည်းကိုလွှတ်ရတာမဟုတ်ရင်အဖေပါလိုက်ပါတယ်ဒီလိုပြောတော့ဆုမကကိုအုံးမရှင်းကနေမကောင်းဖြစ်နေတာရှင်းလိုက်သွားလို့မဖြစ်ပါဘူးတော့အေးပါကွာငါသိပါတယ်ကဲ့တာအဖေနဲ့သွားတော့ငါလိုပဲတေချာလုံးတော့ရေတက်ရေချာကြည့်ပြီးမှပိုက်တွေကိုဖြုတ်ဟုတ်ကဲ့ပါအဖေတားလဲအဖေနဲ့ခဏခဏလိုက်ဖူးတာပဲတားသိပါတယ်ဒီလိုဆိုပြီးပြောလိုက်ကထမင်းစားနေရအောင်လက်စားတတ်တယ်မောင်ထလင်းကဖားခင်ဖြစ်သူနဲ့အရင်ကမကြကနာဆုတ်သလိုပိုက်ချတာကိုအကိုဖြစ်နေလိုက်ပေးနေတဲ့အတွက်တော်တော်လေးကိုကြွန့်ကျင်နေပြီဖြစ်တယ်။အသက်20ရွယ်ဖြစ်ပေမဲ့အလုတ်ကျန်းတွေလောက်ကိုင်နေတဲ့သူဖြစ်တဲ့အတွက်ထွားထွားချင်းချင်းခန္ဓာကိုယ်နဲ့ပဲသူတို့မိသားစုလေးကတော့ငါဖန်ခြင်းပိုက်ချခြင်းနဲ့အသက်မေဝန်ကြောင့်ပြုနေသူတွေဖြစ်တယ်။တန်ငါရွာလေးတူရမှာနေထိုင်ကြပြီးဒီရွာလေးကသူတို့လိုပဲတန်ငါလုပ်သူတွေပေါများတယ်။ငါတိုင်းတွေကလည်းရှိကြတယ်။တန်ငါလုပ်ငန်းဆိုတာကလည်းအသက်အန္တရာယ်များလာတယ်။မြစ်ထဲပင်လယ်ထဲမှာတားငါရှာသူတွေအတွက်အတက်ကိုဖန်နဲ့ထုတ်ရတယ်။နေဘူးမချောင်းမိုးရမချောင်းလှိတဲ့စည်းနဲ့လိုက်လံငါဖန်ချတာကလည်းတကယ်တော့မလွယ်လှဘူး။ယောက်ျားဖောင်စီမိမမိနေဆိုတဲ့စိုးစကားလေးတောင်ထားခဲ့ကြတယ်မဟုတ်လား။သူတို့လိုတန်ငါတည်းဖို့ဒီလိုရုံးခံမှစားဝတ်နေရကအဆင်ပြေမှာ။ဒါပေမဲ့တခါတခါကြားရင်တော့ငါးတွေပစုံတွေကိုငါးတိုင်းတွေကနေပေးတဲ့စေကနေလာတယ်။သူတို့အတက်ကိုစုံပြီးမြစ်ထဲပင်လယ်ထဲမှာငါးဖန်နေပေမဲ့တကယ်တမ်းဥစ္စာဒနာတိုးတာတွေကငါးတိုင်နေပဲဖြစ်တယ်။သူတို့တန်ငါလုံးသားတွေကဒုံရင်ကနေဒုံရင်ပဲ။ဒါပေမဲ့ဘလို့မှမတက်နိုင်။ဒီလိုပဲဖြစ်တယ်လို့သာရုံးကန်ရင်နဲ့အသက်ဆက်နေရတာ။အခုမှတော့မောင်ထီလင်းတယောက်တည်းငါးဖန်ထွက်မယ်ဖြစ်တယ်။အရင်ကဖခင်ဖြစ်သူရဲ့ဥဆောင်မှုနဲ့သူကလှေနှောင်းကနေသာအေးအေးနေခဲ့ပေမဲ့အခုတော့အဲ့လိုမှဖြစ်တော့ဘူး။ဖခင်ကြီးကနာမကျန်ဖြစ်လာတယ်။သူတို့ကလည်းအပေါ်ဝင်ငွေကမရှိတာကြောင့်ငါးတိုင်ကငွေစအနည်းကိုပင်ချင်းကထားပြီးတော့စိတ်ကူတနေရတယ်။ဒါကြောင့်ဒီနေ့တော့မောင်ထင်းလင်းတယောက်တည်းကသာလှိထွက်လာခြင်းဖြစ်တယ်။နေကင်နဲ့ဖခင်ကအစားအကမထွက်ဖို့မှာပြီးမဲ့မိမိကိုယ်တိုင်ကလည်းလုတ်ကင်နေတတ်ပြီဖြစ်အားတယောက်ပဲထွက်ဖို့အတွက်တဖွားဖွားပြောတာကြောင့်ခွင့်ပြုလိုက်တာ။မောင်ထင်းလင်းကအသက်20ခန့်ရှိပြီးလူကောင်ထွက်ထွက်နဲ့အသားညိုညိုကြည့်ပြော်ရှိပါရှိတယ်။နေဘက်ထက်ဆိုင်တော့အခုလိုညပိုင်းကအေးအေးလိုနဲ့ပိုက်ချလိုက်ရတယ်။ဒီလိုညာဘက်ကငါးဖန်းလှေတွေကလည်းတိတ်တော့မမြဆဆမရှိလာဘူး။ဒါကြောင့်ညာဘက်မှာထွက်ခဲ့ခြင်းဖြစ်ပြီးမောင်တင်လေးနဲ့ထမင်းစားပြီးတာနဲ့လိုအပ်တဲ့ပစ္စည်းတွေကိုလှေပေါ်တင်းကလှေထွက်လာတယ်။ကောင်းကင်ရံမှာတော့လာရဲ့လျောင်ကကောင်းကောင်းမရပါပဲ။ကျေးရောင်စုံထွန်းလင်းတဲ့ညာလို့ဆိုရလိမ့်မယ်။ပြီးတော့ရေပြင်းဖိုးဖိုးမှလှိုင်းချက်ခွက်လေးတွေကလှေနေံကိုလာရောက်ရိုက်ခတ်တယ်လေးတွေကပါရနာပေါ်ပဲကောင်းတယ်။မောင်တင်လေးလည်းပဝန်းကျင်လှကိုစိတ်မဝင်စားနိုင်ပေမြစ်ထဲမှာလှေကလေးကိုလျှောက်ခတ်နေပြီးမိမိပိုက်ချမှတ်နေရာထိရောက်အောင်လျှောက်ခတ်သွားတယ်။မြေကမ်းနဲ့မင်းမွေးမှာတော့သူ့လိုပဲငါးဖက်လှေတွေကိုမြင်တွေ့ရတယ်။တချို့ကလှမ်းပြီးနှုတ်ဆက်ကြတယ်။ဟေးမောင်တလင်းမင်းအဖေတတ်တာရဲ့လား။ဟုတ်ကဲ့တတ်တာပါလေဗျ။အေးအေးမင်းလည်းဂယုစိုက်ဖောင်းအောင်ကရေမာဆိုတော့တတိထား။ဟုတ်ကဲ့ဒီရွာလေးအကုန်လုံးလူကဆွေမျိုးတွေလိုဖြစ်ကြတယ်။တယောက်ကြောင့်တယောက်သိကြပြီးဒီလိုနဲ့မောင်ထင်းလင်းကလူသူအယောက်ပေါက်တိတ်မရှိတဲ့နေရာထိလောက်ခတ်လာတယ်။ဒါမှသာငါးရီမမြရပြီးဖခင်ကိုဆေးကုပ်ဖို့လဲရမယ်။မမီးတို့စားဝင်နေရလေအဆင်ပြေမယ်လို့တွေကလူသိမ့်မရောက်တဲ့နေရာထိထွက်လာတယ်။ဟိုရင်ကတော့အခုသူထွက်ခဲ့တဲ့နေရာမှာတခါတရံသဲချောက်တယ်လို့တရင်တက်တက်တော့ကြားခဲ့ဘူးလေ။ဒါကြောင့်ဒီလိုနေရာမျိုးမှာငါးဖမ်းမဲ့သူတိတ်မရှိဘူး။သူကလည်းသဲချောက်တဲ့သူတရားမဟုတ်ဘူး။ဒါကြောင့်လည်းအရေးဆုံးကထွက်လာခြင်းဖြစ်ပြီးလူသူသိမ့်မရောက်တော့လေငါပေါ်ရမယ်လို့တွေးမိတာကြောင့်ဒီလိုနေရာမျိုးကိုတမင်ယူလာခြင်းဖြစ်တယ်။အင်း
ဒီနေရာမှာပိုက်ချထားရမယ်ဒီလိုတွေးကပြင်ဆင်စရာရှိတာတွေပြင်ဆင်နေနောက်တော့လုံးဆရာရှိတဲ့ကိစ္စတွေအကုန်ပြီးသွားတော့မှလေပေါ်မှာခဏတစ်ဖြုန်လာကဆက်လက်ထိုင်ပွားရင်းနဲ့နေခဲ့တယ်ဒီချိန်မှာမင်းကွင်းထဲကိုရာတစ်ခုကဝင်ရောက်လာတာကြောင့်သူရုတ်တရက်ရေရွတ်လိုက်မိတယ်ဟာဟိုမှာလှေတစင်းမလားဒီနေရာကိုငါးလာဖမ်းချတာနဲ့တူတယ်ငါတယောက်ထဲလို့ထင်တာလားအေးလေဘာဖြစ်ဖြစ်အဖို့ရတော့ပိုကောင်းတာပေါ့ဒီလိုတွေးလိုက်မိတယ်သူမြင်နေရတာကသူ့လေနဲ့မနေမွေးမှာလှောက်ခလာတဲ့လှေတစင်းအဝေးကနည်းနည်းမှောင်နေပေမဲ့တက်တက်ကိုကတိတ်မတွေ့ရဘူးကြည့်နေနေနေအဲ့လေကအနည်းကိုရောက်လာတယ်ဒီခါမှာလေပေါ်ပါသူကိုကြည့်မိတော့ဟင်းလိုတအံ့တော်နဲ့ရေရွမြေတာဖြစ်သွားတယ်လေပေါ်မှာကသူတို့လိုယောက်ျားသားတွေမဟုတ်ပဲမိန်းကလေးနှစ်ယောက်ကလေလော်ခတ်ကြခြင်းဖြစ်တယ်သူနဲ့တွေ့တော့သူတို့နှစ်ယောက်ကလှမ်းပြောတာကိုကြားလိုက်ရတယ်ဟိတ်မောင်လေးဘာကြောင့်ကြည့်နေရလဲဒီလိုဆိုပြီးလှမ်းပြောတဲ့ခါမှာသူလည်းရုတ်တရက်ဘာပြောရမှမသိဘူးနှုတ်ဆက်နေမိတယ်အဲ့ခါမှာအဲ့ဒီနှစ်ယောက်ကဆက်ပြောတယ်မင်းအံ့ဩနေရလားဒီလိုပါကွယ်မမတို့ကဟိုနားကကန်းစံနာမှာနေကြတယ်မမတို့ဖေကလှိထွက်သွားတယ်လေဒါကြောင့်ဘင်းလို့ဒုညီမာတွေလှိလိုက်လျောနေတာဒီတော့မှသူလည်းဖေချောင်းကိုတိလိုက်ရပြီပြန်ပြောနိုင်တယ်ဩဟုတ်ကဲ့ဒီလိုညာဘက်ကြီးမှာအမတို့ကိုတွေ့လိုက်ရလို့အံ့ဩသွားလို့ပါဟုတ်ပါပြီဒါနဲ့မင်းကိုအရင်ကမတွေ့ဘူးပါဘူးဒီလိုမိလာတော့သူလည်းအဖေနေမကောင်းလို့သူတယောက်ထဲလာပြပုံကိုအကြောင်းဆုံးပြောပြတယ်ပြီးတော့သူတို့ညီမာကိုကြည့်ရတာအမွားတွေဖြစ်ပေါ်များတယ်။ရုပ်ကြီးကစင်တူပဲလို့တွေးမိတယ်။ဖော်ဖော်ရွေနဲ့သဘောကောင်းပုံလည်းရတယ်။အရင်ကဒီနေရာမှာတဲ6တယ်လို့ကြားဘူးတယ်။မင်းကမကြောက်ဘူးလား။မကြောက်ပါဘူးဗျာ။သူတို့ကိုကျွန်တော်ကဘာမှမလုပ်ဘူးလေ။ကိုဝမ်းစာအတွက်ကိုရှာနေရတာဆိုတော့မကြောက်တော့ပါဘူးဗျာ။အေးပါကွာ။နောက်နေ့မင်းပြင်းရင်လာလေနော်။ဟော့ဟိုနာကတဲလေးကအမားတို့တဲပဲ။ဒီလိုဆိုပြီးသူ့ကိုပြရာမင်းကိုလှမ်းကြည့်တော့မီးရောင်တက်တက်လေးကိုမြင်ရတယ်။ဒါကြောင့်ပဲသူလဲ။ဟုတ်ကဲ့ကျွန်တော်အားရင်လာခဲ့ပါမယ်။အေးမင်းကိုကိုမောင်လေးလို့ခင်ပါတယ်ကွယ်။အမားတို့အဖေနဲ့လည်းတွေ့ရတာပေါ့။ကဲကဲကဲသွားပြီနော်။ဒီလိုဆိုပြီးသူတို့ထွက်သွားတော့မောင်ထင်းလင်းနဲ့အတွေ့အထိနဲ့ကြိုင်ခဲ့တယ်။ဒီအမားတွေကသဘောကောင်းကြတယ်။ဖဖေဖေငါအတွက်မိတ်ဆွေတို့လာပဲလို့တွေ့ကအချင်းကိုခံမှန်းပြီးတော့အိုက်တွေကိုပြန်ဖို့တယ်။ဒီတော့သူလဲပျော်ရှင်သွားတာ။ပွဲဦးရငါးဖန်ထွက်ခဲ့တာ။ငါတော်တော်များများကိုရသွားတယ်။အိမ်ပြောက်တော့ညတစ်ခေါင်ရံတော့ချင်းကြောနေပြီ။ငါးရွေးကိုငါးတိုင်းစီတော့ပုတ်ပြီးမှအိမ်ပြန်လာခဲ့တယ်။ငါးတိုင်းတွေကအချင်းပြည့်အမြဲတမ်းဖွင့်လာတာ။ဒါမှသာညဘက်ငါဖန်သူတွေလည်းဒိုင်းမလာသွင်းမှုအဆင်ပြေမှာ။သူလည်းအိမ်ကိုပြန်ရောက်တော့ရေမိုးချိုးကအိမ်ရောက်ဝင်ခဲ့တယ်။အဖေနဲ့မိကိုတော့သူကသူတွေးခဲ့တဲ့ညီမနှစ်ယောက်နဲ့ပတ်သက်လို့လုံးဝမပြောပြဖြစ်ဘူး။နောက်တစ်ညမှလည်းအရင်ညငါးဖန်နေရာကိုသွားပြီးပတ်ချခဲ့တယ်။အဲ့ခါမှာမင်းညားကတွေ့ခဲ့တဲ့ညီမနှစ်ယောက်ကိုသတိရမိကအင်းသွားလည်ရင်ကောင်းမလားဘယ်လိုများလုပ်ရမလဲမင်းကလေးတွေရှိတဲ့အိမ်ဆိုတော့တိတ်တော့ပါမလားဒီလိုဆိုပြီးခြေတုံချတောင်ဖြစ်နေတယ်အဲ့တော့ဆက်တွေ့တာကအိုးကို့အမားတွေလိုပဲသဘောထားတာပဲပြီးတော့သူတို့အဖေလည်းရှိတယ်ဆိုတော့ခဏဖြစ်ဖြစ်သွားအောင်ပဲဒီလိုဆုံးဖြတ်ပြီးတော့လေကိုလောက်ကထွက်လာတယ်ခဏတော့လောက်ခတ်ပြီးတဲ့အခါမှာတော့ကန်းဆက်တနေရာမှာမီးရောင်တလက်နဲ့တောက်ပနေတဲ့တလုံးကိုတွေ့ရတယ်။ဒါကြောင့်ဒါကဟိုညီမတွေအိမ်မဲ့ဖြစ်ရမယ်လို့တွေ့ကတင်းသားတွေရောက်အောင်လောက်ခတ်လာတယ်။သူလည်းတင်းသားဝင်ရောက်တော့အိမ်အတွင်းကနေလှမ်းအောင်လိုက်တယ်။မင်းညားကတွေ့တဲ့မောင်လေးတွေမလား။လာလာလာအိမ်မကိုတက်ခဲ့။ဟုတ်ကဲ့ကျွန်တော်လည်းပြင်းလို့လာလိုက်တာဗျ။ဒီလိုဆိုကဖော်ယူတဲ့တန်ကြောင့်သူလည်းအားတက်သွားပြီးလေးကိုကြိုးချီကအိမ်မကိုတက်လာတယ်။လာမောင်လေးအဖေကစောစောကားမှလေထွက်သွားတယ်မင်းလာမထင်လို့အမားတို့ထမင်းချက်ထားတယ်စသွားအောင်ဟာနေပါဗျာအားနာစရာကြီးကျွန်တော်စားခဲ့ပြီးပါပြီဗျအဲ့ကမှတယောက်ကပြန်ပြောတယ်မင်းကလည်းကွယ်ကို့မောင်နှမတွေပဲအားနာမနေပါနဲ့ကဲလာလာရေးစိတ်ထားဒီတော့ထင်လင်းလဲမငင်းတာတော့ပဲထမင်းစားပါမယ်လို့ဆိုကပြောလိုက်ရတယ်အဲ့နောက်သူတို့ကိုကြည့်လိုက်ပြီးတော့သပင်းရှိရှိနဲ့ချော်ချော်လှလာလေးတွေမီးရောင်နဲ့လေသူလည်းတခြားတွေ့ရတယ်ရောရီကလည်းစင်တူပဲသူတို့ပုံစံကဖော်ရီကသဘောကောင်းနေတော့သူလည်းမငင်းတော့ဘူးကဲဒီမှာအချမ်းရည်တောင်းနဲ့အမားတို့ထမင်းပြင်လိုက်အောင်မင်းနော်အားနာစရာကြီးဗျာကဲပါကွာရပါတယ်ကို့အမားတို့လိုသဘောထားရင်ထမင်းစားတော့ဟုတ်ပြီလားဒီလိုဆိုပြီးပြောပြောဆိုနဲ့အိမ်နောက်ဖေးကိုနှစ်ယောက်လုံးထားသွားတယ်
ဒီတော့သူလည်းအိမ်ရှိမှထိုင်ကဟိုဒီလက်ကြည့်တယ်ဒီတော့သူမျက်လုံးတွေကခေါင်းဘက်ကိုအရောက်မှာအံ့ဩသွားပြီးစိတ်တွင်းကနေရေရွမိတယ်ဟင်ဖျားစင်လည်းမရှိပါလားဒီလိုဆိုယူတွေ့လိုက်ခါခဏမိနေမှမိမိကိုယ်ကိုမိမိပြန်တွေးကြည့်တယ်ဘာသာကြားထင်နေတခြားဘာသာဝင်ဖြစ်လို့ဖျားစင်မရှိတာလို့သာတွေ့လိုက်မိတယ်ဒီလိုနဲ့ခဏကြာမှာတော့အိမ်နောက်ဘက်ကနေအတန်တန်ထွက်ပေါ်လာတယ်မောင်လေးရေထမင်းစားလို့ရပြီနော်ဒီလိုပြောပြီးတော့ထမင်းစပွဲနဲ့ထမင်းဟင်းတွေကိုအိမ်ရှိကိုတိတ်ယူလာတယ်သူကြည့်လိုက်တော့ထမင်းဟင်းတွေကအငွေတစ်ထောင်ထားပြီးပူပူနွေ့နွေ့တယ်ဟင်းကတော့ငါးဟင်းမစုံကျော်ငါးဦးကျော်ငပိရတူစရာနဲ့စားချင်စပွဲသူလက်တီလိုပူနွေ့နွေ့ထမင်းဟင်းတွေကိုတွေ့တဲ့အခါမှာအံ့ဩမိသွားတယ်ဒီကမှညီမနှစ်ယောက်တည်းကတယောက်ကအံ့ဩနေတာလားကွယ်မင်းမလာခင်လေးကမှမင်းလာမယ်ထင်လို့အမားတို့ချက်ထားတာဩဒုက္ခရှာလို့ဗျာအားနာလိုက်တာဒါနဲ့ကျွန်တော်နဲ့ပဲထင်းလင်းပါဗျပြောဖို့မင်းနေတာဒီလိုပြောတော့မှသူတို့နှစ်ယောက်ကရဲတယ်ဟုတ်ပါရဲ့အမားတို့လည်းမေးဖို့မင်းနေတာအမားတို့နာမည်လည်းမှတ်ထားအောင်တဏ္ဍာရွှေနဲ့တဏ္ဍာငွေတဲ့အမားကကြီးတဏ္ဍာရွှေသူကအငယ်တဏ္ဍာငွေဟုတ်တယ်မောင်လေးအမားတို့လည်းမင်းကိုကို့မောင်လေးလို့ခင်မိပါတယ်ဒီတော့သူလည်းမဆိုင်မတော့ပဲဟုတ်ကဲ့ကျွန်တော်လည်းကို့အမားလေးလို့သဘောထားပါတယ်ဗျာကဲကဲဟင်းတွေအေးကုန်မယ်စားလိုက်အောင်ဒီလိုပြောတဲ့တော့သူလည်းထမင်းစားဖို့ပြင်နေသူလည်းထမင်းမစားခင်မှာရွတ်စွနေကြမေတ္တာပို့နဲ့တရဏဂုံသုံးပါးကိုစိတ်ထဲကနေမျက်လုံးမှိတ်ပြီးတို့လေးရွတ်တယ်ဒါကလည်းမောင်းထိလင်းအတွက်ပြုလုပ်နေကြဖြစ်တယ်ဒီချိန်မှာဘာကြောင့်မှမသိကြောထဲမှာတစ်ချက်စိတ်ငနေဖြစ်သွားတယ်အဲ့နောက်မောင်းထိလင်းလည်းထမင်းစားမယ်ဆိုပြီးမျက်လုံးကိုပြောင်းပွင့်ကထမင်းဝိုင်းကိုကြည့်လိုက်တော့အံ့ဩပွေရဟင်ဘာတွေလဲဘလို့တွေဖြစ်တာလဲဒီလိုဆိုပြီးတော့အလန့်တကြားရှည်ယူမိတယ်သူမြင်လိုက်ရတာကစောစောကတွေ့တယ်လို့ပူပူနွေ့နွေ့ထမင်းဟင်းတွေမဟုတ်တော့ဘဲကြောက်ခဲတွေတဲတွေဖြစ်နေတာကိုအံ့ဩဖွယ်တွေ့ရတယ်ဒီတက်ဆိုတာကစောစောကမြင်နေရတဲ့ဟင်းတွေမှာသပင်ကြီးတွေကိုသွေးနဲ့ရောထားတာတွေပြီးတော့သွေးတက်ရင်ရဲနဲ့ဥတွေတဲတွေကိုတွေ့ရတယ်ဒီတစ်ခါမှသူလဲမကြောက်တတ်ဘူးလို့ထင်နေပေမဲ့ဒီလိုမြင်လိုက်ရတဲ့ခိုက်တက်မှာစက်သိန်းတွေဖြင်းဖြန်းထလာတယ်ရင်တွေကလည်းအတုံတုံခုန်လာတယ်ပြီးတော့စိတ်ထဲမှာတက်ဆက်တယ်တွေးလိုက်မိတာကဒါဆိုဟုတ်ဟိုနှစ်ယောက်ကရောဘာကြည့်လဲဒီလိုတွေးမိပြီးအထက်တည်းလန့်လန့်ဖြစ်ကတက်ကြောင်နေပဲနောက်ကိုလှည့်ကြည့်တဲ့အခါမှာအာဘာကြည့်လဲတွားတွားတုံတုံချောက်ချလာကအထက်တည်းလန့်အော်ဟစ်ပြီးသူမြင်လိုက်ရတာကလူတယောက်ရေနဲ့တိတ်ထားသလိုဖောင်းကားနေတဲ့ပုံစံမျိုးနဲ့မိန်းမနှစ်ယောက်ကိုတွေ့ရတယ်ခန္ဓာကိုယ်ကြီးတွေကရေဝင်ထားပြီးဖောင်းနေသလိုမျက်နှာကြီးတွေကဖောင်းကားပြီးအိတ်ထွက်နေတယ်မျိုးလုံးနှလုံးကနေရေပြီးတော့အပြင်ကိုပြုတ်ထွက်နေတာတွေ့ရတယ်။မိအောင်အောင်မှာအသားဟင်းကလည်းညုံမဲပြီးပုတ်ပွားနေတယ်လို့ဒီမှာနေမောင်ထင်းလင်းလည်းအသားတွေတဆတ်ဆတ်တောင်းလာတယ်။ပြေးဖို့ပြင်လိုက်တော့ဒီချိန်မှာသူ့နောက်ဘက်ကနေအတန်အော်ကြီးတွေကိုစတင်ကြလိုက်ရတယ်။နင်းကငါတို့စေတနာကိုစောင့်ရတယ်။ငါတို့ကထမင်းကျွေးချင်လို့ကျွေးတာကိုနင်းကဖျားစာရွတ်တယ်။ဒီလိုဆိုပြီးကြောက်ရွံ့ထိတ်လန့်ပေါ်ရာတန်ကြီးနဲ့ပြောလိုက်တော့နင်းမပြင်းနဲ့နေဒီမှာပဲနေရမယ်။ဒီမှာပဲနေရမယ်။အတန်တန်ကြီးနဲ့အော်ဟစ်ရင်မောတယ်ဒီကမှမောင်ထင်းလင်းလေဖះစားရရွက်ခါထွက်ပြေးပြီမဲ့ကြောက်နေတာဆိုတော့သူရွတ်တဲ့ဖះစားတွေကထိတ်ထိတ်ငုံငုံနဲ့လွယ်လွယ်ချောချောတွေအခုမှဒီလိုကြုံလိုက်တော့လေကြောက်နေမိချင်းဖြစ်တယ်ဒီတော့သူထပြေးတဲ့ခါမှာအနောက်ကအတန်တကြီးနဲ့မပြေးနဲ့မပြေးနဲ့ပြောဆိုပြီးတစိမ့်နဲ့ကောင်ကထပြီးတော့လိုက်တယ်မောင်ထင်းလင်းလေလှေဘောကိုအတင်းပြစ်တဲ့ခါခြိထားတဲ့ကြိုကိုအလိမ့်မှန်ဖြေးပြီးတော့လှေကိုအတကုံလှောက်ခတ်လာတယ်အနောက်ကိုလှမ်းကြည့်တဲ့ခါမှာသူနဲ့ခလလန်ကန်စက်ကနေညီမပုံမတရံဖြစ်ပြီးအတန်ချေချုံနဲ့ပြန်လာခဲ့ပါဆိုပြီးလှမ်းခေါ်တာတွေ့ရတယ်။ဒါပေမဲ့သူလည်းစက်သိန်းနဲ့ဖိမှန်ထားပြီးကြောက်ရွံ့နေတယ်။ပြီးတော့ကြောက်အလန့်အားနဲ့"သွားတေးမတွေငါးနှစ်ကိုလိုက်မလာနဲ့"ဒီလိုဆိုပြီးအော်ဟစ်ပြီးလက်ကိုအတကုံကျုံတော့တယ်။ဒီခါမှာညီမတစ်ယောက်ကဆော့ဆော့ကလိုရေရွံဝီပုတ်ပွားတဲ့ပုံစံပြောင်းသွားပြီးတော့အတန်အော်အော်ကြီးနဲ့ပြန်အော်တယ်။နင်လှုပ်အောင်ပြင်းတော့မင်းတော့မလွယ်ဘူးဒီလိုဆိုကြီးပြန်ပြောတဲ့ကြောင်းသူ့လက်အတကုံအားနဲ့လှောက်ခတ်တယ်သူ့နောက်ကနေဒေါသရကြီးနဲ့အော်ဟစ်နေတဲ့ကိုကြားနေရတော့မနာရဲပဲအပြစ်လှောက်ခတ်လိုက်ရအဲနောက်မှာသူ့လိုတန်ခါသမားတွေရှိတဲ့နေရာကိုရောက်တော့မှဆိတ်လျှော့လိုက်ပြီးတော့အမောလုံးမီလှေပေါ်မှာပဲပြေးလဲကြသွားတယ်ဒီလိုအတန်ကြာတဲ့ခါမှာသူ့နာထဲမှာအတန်တန်ကတိုးဝင်လာတယ်တာတာသတိရပြီလားသူ့အမေရဲ့တန်ကိုသူ့လက်ကျလိုက်တော့အလင်းမြန်ထထိုင်ပြီးအမေသားဘယ်ကိုရောက်နေရလဲမင်းအမောတော်ကောင်းတဲ့လေပေါ်မှာလဲကျသွားလို့မောင်ငယ်နဲ့ကိုဝင်းတို့ကအိမ်ကိုလိုက်ပို့တာ
ตู้กูไล่ปุ๊ยยายลงแนวกันเลยเฮาได้มองทะเลอูจิโร่นาก็ไม่ยอมละล่ะพี่ดอตรีไม่ตัวเลยบาปนาผิดละเลยฮิโรซูบิไหวไม่จ่าดอมองทะเลเนี่ยไปอู้มองกันเลยเปียวเลยเมนไปติแล้วมันบาเวเน่พี่ก็เปลี่ยนหลอบไปเลยจ่าตัวละบาพี่รู้เลยตาตางาเตอูจิกาตู้เลยจ่าตัวละก็ตรีดอตู้เองก็เปลี่ยนขอละเลยตู้เลยยิได้กว่าตองตาวีผิดแค่บ่เป็ดแค่บ่เปลี่ยนเปียวเลยตู้สึกาซ้อมมาดอเฮ้ฮะผิดมาผิดอะเลย สัตว์เพียงแต่เมียวส่งทอดอะไรน้องดอกมองทะเลงาเปลี่ยนเลยไม่ได้ท่านเอพีเอ็ดอะไรกับปารีเลยไอ้เนี่ยก็เตะเช่าเดือดรอพี่เปียวรู้ตีเลยทำไมไม่บ้าจังเลยสุรามตีบุเปียวเปียวปองเปียวอีตาตาน้องดอกหาเส้นยังไงอ๋อพี่เปียวเปียวไม่เลือดสูบีเอเยนงาพี่เปียวได้คู่กูเปลี่ยนเลยเปียวเปียวเลยปารีที่รู้ก็ตาอู้อู้มองเปียวเปียวอะไรก็เป็นยังก็ลงเงินเลยเป็นที่จอก้า เมื่อตอนนั้นชื่อเนี่ยเมื่อตอนนั้นเวสุเรมัวนิมานี่เอาชีเร่การจะเลี้ยมาเต้ทุนนี่ด่าตู้พี่ก็งาพันเองแต่นี่มาตู้พี่ก็งาพันงาพันทุนนี่ยังไงเช่นจานุเปียมลาตีเดียด้วยตู้นิมานี่เอาลีดสินอะไรชาเร่ที่รู้ไรชาเนี่ยนิมานี่เอาสายหน่อยงานนี่ลีมาเอาไปยีเร่ก็เปียวจ้าเกเร่ไม่เอาสลงงาเยกูได้จ้าไปไหมงี้มาลีแต่นางเวก้าเยกูเนี่ยจดจ้าอะไรด้วยสามกุนนายมูที่มาเรียมาพี่ตุตนาชื่อก็ลายเอาเกษงงานนี่ ตอนนั้นวิ่งหาชีเรมาเจ้าเจ้าเนี่ยสวยทาราเจ้าในยาวหลงเย็นนี่ตีกี่อะไรน้องไปมาไอ้เนี่ยกูยาวลายลุยกูเช่าเด็กประตูมันมาล่าจ้าเราบุแต่แกรู้ตู้พี่ก็อาชาเนี่ยงาอยากเก่าในด้วยเช่นจานี่แกด่าที่รู้ตัวมีเนี่ยไม่ใช่เด็กกามาอภัยพี่ตัวเล็กแต่งงานแล้วก็สนุกบีห้องนี้ปีแดงหมดตัวเลยไอ้หนีมาเที่ยวเลยตู้ตัวอันยาแดงเปื่อยกับพี่เมย์กูที่มันจุลภูที่เรามามองเทนเล่มาจ้องสมุทรตีตัวเลยไอ้น้องมาเรา ทีนี้ก็ลงว่ามาตัวเราบุนอตขาดถ้าจะยังยังเลยเปล่าเรื่องตีตัวนั่นเองด้วยก็หัวเข่าไปเช่าเนี่ยตู้เล่นนั่งไปมาก้าวมือคู่คู่ลงได้ไอ้ที่ยีมาหัวมีอะไรมีอะไรเพื่อไปพิบาร์เลยที่มาเรื่องไหมจะโน้ตเส้นสับปีกันเลยปลาลูกกระสันปีสองมาบีน้าตัวดาเซนดูเชื่อไปตัดจีเลยเสียชนะจริงก็ยังจะมาจีเน่พี่ต้องนอนมุจ้าบาซิลูสุดดอมมีตาปูตาไรบาร์เลยขมิ้ง